အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ BC Computer Online Training ရမိကျေးဇူးပါတယ်ကျွန်တော်ဒီတကမျှဝေပေးသွားမယ့်အကြောင်းအရာကြတော့ကျွန်တော်တို့ရဲ့ဒီကွန်ပျူတာတွေကိုတန်ရှင်းလုပ်တဲ့အခါမှာစနစ်တကျနဲ့ကျွန်တော်တို့ပြုလုပ်ပုံပြုလုပ်နည်းနဲ့ပတ်သက်ပြီးကျွန်တော်မျှဝေပေးမှာဖြစ်ပါတယ်โอเคအဲ့ဒီကကြတော့ကျွန်တော်တို့ကဒီထဲမှာကွန်ပျူတာကိုစနစ်တကျနဲ့စတင်တန်ရှင်းလုပ်မယ်ပေါ့နော်အဲ့တော့တန်ရှင်းလုပ်ပုံလုပ်နည်းတွေကတော့ကျွန်တော်တို့အမျိုးမျိုးရှိကောင်းရှိနိုင်ပါတယ်ဒါပေမဲ့ကျွန်တော်တို့ဒီဗီဒီယိုမှာတော့ကျွန်တော်သိထားသမျှတွေကကိုကျွန်တော်တို့အနုစိတ်လိုက်ပြီးတော့ကျွန်တော်သင်ပြပေးမှာဖြစ်ပါတယ်အဲ့တော့ပထမဆုံးအနေနဲ့ကျွန်တော်တို့အများလုံးနေကြအတိုင်းပဲပေါ့နော်ကျွန်တော်တို့ကဒီကွန်ပျူတာကိုတန်ရှင်းစလုပ်တော့မယ်ဆိုရင်ကျွန်တော်တို့ keyboard ကပြီးတော့ window key နဲ့ R နဲ့ကိုတွန်းနေလိုက်ပါ run ပေါက်ကိုခေါ်ပြီးတဲ့အခါကျရုပ်ဒီနေရာမှာရရမယ့်စာကြတော့ကျွန်တော်တို့က RECENT recent ဆိုတဲ့စာကိုကျွန်တော်တို့ကရိုက်ပေးရမှာဖြစ်ပါတယ်ပြီးရင်ကျွန်တော်တို့ enter ခေါက်လိုက်ပါနော်enter ခေါက်လိုက်တဲ့အခါကျရင်ကျွန်တော်ဒါကတော့ကျွန်တော်တို့ရဲ့ဒီတန်ရှင်းလုပ်တဲ့ပုံမှာမူတည်တယ်ပကြာခဏလုပ်လို့ရှိရင်ကျွန်တော်တို့ဒီမှာဆိုရင်ဒါဆိုလောလောဆယ်ကျွန်တော်တို့က63ခုပဲရှိတယ်ပေါ့နော်အဲ့လိုမျိုးပဲတော့ကျွန်တော်ကတစ်ပတ်မှတစ်ခါနှစ်ပတ်မှတစ်ခါလောက်ဆိုရင်တော့ဒီနေရာမှာသူကဒီအရင်ကြီးကျွန်တော်တို့များနေမှာဖြစ်ပါတယ်အဲ့လိုကျွန်တော်တို့ပေါ်လာပြီဆိုရင်ကျွန်တော်တို့ control နဲ့ A နဲ့ကိုတွန်းနေပါ control ရဲ့နေပြီးတဲ့အခါကျကျွန်တော်တို့သူဒီ file တွေကိုကျွန်တော်တို့ကလုံးဝအပြတ်ကျွန်တော်တို့ရှင်းထုတ်ပြမှာဖြစ်တဲ့အတွက်ကျွန်တော်တို့ shift key နဲ့ကျွန်တော်တို့ delete key နဲ့ကိုတွန်းနေပြီးတော့ဖြတ်ပလိုက်ရမှာဖြစ်ပါတယ် shift delete နဲ့ပေါ့နော်အဲ့ဒါကျွန်တော်တို့ကအပြတ်ရှင်းသွားမှာဖြစ်ပါတယ်နောက်တစ်ခုကကျတော့ကျွန်တော်တို့ဒီနေရာမှာ window key နဲ့ R နဲ့ကိုပဲတွဲပြီးနှိပ်လိုက်ပါအဲ့လိုကျွန်တော်တို့ window key နဲ့ R နဲ့တွဲနှိပ်ပြီးတဲ့အခါကျရင်ဒီနေရာမှာကျွန်တော်တို့ရရမယ့်စာကြတော့ကျွန်တော်တို့က GOTMB temp ဆိုတဲ့စာကိုရိုက်ပေးရမှာဖြစ်ပါတယ်ပြီးရင်ကျွန်တော်တို့ enter ခေါက်လိုက်ပါโอเคအဲ့လိုဆိုရင်ကျွန်တော်တို့ဒါ data file တွေကျွန်တော်တို့ပေါ်လာခဲ့တာပေါ့နော်အဲ့ဒီ file တွေကိုလည်းကျွန်တော်တို့ကဒါလုံးကျွန်တော်တို့များတဲ့နေတယ်ဆိုတော့ကျွန်တော်တို့ရဲ့ဒီတန်ရှင်းလုပ်ပုံမလုပ်ပုံမှာမူတည်ပြီးဖြစ်တာဖြစ်ပါတယ်နော်အဲ့တော့ကျွန်တော်တို့ခုနအတိုင်းပဲ control နဲ့ A နဲ့ကိုတွန်းနေပါပြီးတဲ့အခါကျကျွန်တော်တို့ဒီ keyboard ကပြီးတော့ shift key နဲ့ကျွန်တော်တို့ delete key နဲ့တွန်းနေလိုက်ရမှာဖြစ်ပါတယ်โอเคအဲ့ဒီလိုမျိုးခုလိုကျွန်တော်တို့ပေါက်ကလေးကြာလာပြီဆိုလို့ရှိရင်ကျွန်တော်တို့ကဒီနေရာမှာတခုတက်ပို့လို့ရှိရင်ဒီလိုပေါက်ကလေးကြာလာပါဗျာနော်အဲ့တဲ့အခါကျတော့ကျွန်တော်တို့ကဒီနေရာမှာ do this for all current items ဆိုတာလေးကျွန်တော်ဒီနေရာမှာအမှတ်ချက်ပေးမယ်ပြီးရင်ကျွန်တော်တို့ skip ဆိုတာနှိပ်ပြီးတော့ဒီလိုလုပ်ပေးလိုက်ရမှာဖြစ်ပါတယ်ဖြတ်လို့မရတဲ့ဟာတွေတော့ကျွန်တော်ဒီတိုင်းပဲထားနော်သူ့ကိုသွားပြီးတော့ကျွန်တော်တို့ဖြတ်လို့မရဘူးဖြစ်ပါတယ်နောက်တစ်ခုကကျတော့ကျွန်တော်တို့ window key နဲ့ R နဲ့ကိုတွန်းနေပါဒီတစ်ခါတော့ကျွန်တော်တို့ကဒီနေရာမှာ percentage တန်ကိုကျွန်တော်တို့ဖြတ်ပြမှာဖြစ်ပါတယ်เนาะအဲ့ဒီအခါကျတော့ကျွန်တော် keyboard က shift key နဲ့ကျွန်တော်တို့ကကျွန်တော်တို့ဒီ percentage နံပါတ်5နဲ့ကိုတွန်းနေလိုက်ပါเนาะပြီးရင်ကျွန်တော်တို့ကဒီ MB တန်လို့ရိုက်ပြီးကျွန်တော်တို့ percentage နဲ့ပြန်ပြီးတော့ပိတ်ပေးရမှာဖြစ်ပါတယ်အဲ့လိုပိတ်ပြီးတဲ့အခါကျကျွန်တော်ဒီနေရာမှာ enter ခေါက်လိုက်ပါဒါဆိုကျွန်တော်တို့က percentage တန်ကကျတော့ကျွန်တော်တို့69 item လောက်ထိရှိရဒါကတော့ကျွန်တော်တို့များသောအားဖြင့်ဒီ file တွေကကျွန်တော်တို့ software တွေ install တင်ပြီးတဲ့အခါမျိုးတွေပါဆိုရင်တို့ဒါမျိုးလေးတွေချန်တက်တယ်ပေါ့နော်အဲ့ဒီခါကျတော့သူ့ကိုလည်းကျွန်တော်တို့က control နဲ့ A နဲ့ကိုတွန်းနေမယ်ပြီးရင်ခါကျကျွန်တော်တို့က shift key နဲ့ delete key နဲ့တွဲပြီး shift delete နဲ့နေပြီး enter ခေါက်ပေးရမှာဖြစ်ပါတယ်နော် okay အဲ့တော့ကျွန်တော်တို့သူ့ကိုဒီနေရာမှာလည်းအမှတ်ချက်ပေးမယ်အမှတ်ချက်ပေးပြီးတဲ့ခါကျသူ့ကိုကျွန်တော်တို့ဒီနေရာမှာskip ဆိုတာကိုနှိပ်လိုက်ရမှာဖြစ်ပါတယ်နော်အဲ့လို skip နှိပ်လိုက်ပြီးတဲ့အခါကျရင်သူ့ကိုကျွန်တော်တို့ဒီတိုင်းဖြတ်လို့မရတဲ့ဟာကိုကျွန်တော်ဒီတိုင်းထားလိုက်ပါနော်ပြီးရင်ကျွန်တော်တို့သူ့ကိုပြန်ပြီးတော့ပိတ်လိုက်မှာဖြစ်ပါတယ်โอเคနောက်တစ်ခုကကြတော့ကျွန်တော်တို့ဒီနေရာမှာ window key နဲ့ R နဲ့ကိုပဲတွန်းနေပါ run ပေါက်ကိုနေပြီးတဲ့အခါကျရင်သူ့ကိုရရမယ့်စာကြတော့ကျွန်တော်တို့ PRESETCH ဆိုတော့ prefab ပေါ့နော် prefab ဆိုတဲ့ file ကိုရိုက်ပါပြီးပြီဆိုရင်ကျွန်တော် enter ခေါက်လိုက်ပါနော် prefab လို့ရိုက်ပြီး enter ခေါက်လိုက်မယ်အခုလိုပေါက်ကလေးကြာလာတယ်ဆိုရင်ကျွန်တော်ဒီနေရာမှာ continue ဆိုတာကိုနှိပ်ပေးရမှာဖြစ်ပါတယ်သူကတော့နည်းနည်းလေးများတယ်ပေါ့နော်ကျွန်တော်ဒီနေရာမှာ260ကျော်လောက်ထိရှိတာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ control နဲ့ A နဲ့ကိုတွန်းနေမယ် select all မှတ်ပြီးတဲ့အခါကျကျွန်တော်တို့ shift key နဲ့ delete key နဲ့တွန်းနေလိုက်ပါ enter ခေါက်ပြရမှာဖြစ်ပါတယ်ဒါဆိုကျွန်တော်တို့ကဒါအခြေခံကျွန်တော်တို့တန်ရှင်းလုပ်တဲ့ပိုင်းလေးဖြစ်ပါတယ်နောက်တစ်ခုကကျတော့ကျွန်တော်တို့ကဒီနေရာမှာသူ့ကိုကျွန်တော်တို့ hectic ကိုပို့ပြီးတော့ကျွန်တော်တို့လှုပ်ဆောင်ချက်ပို့ကောင်းလာအောင်ပေါ့နော်ပို့ကောင်းလာအောင်ဆိုတဲ့နေရာမှာကျွန်တော်တို့ကhectic ကလှုပ်ဆောင်ရေးစွမ်းဆောင်ရေးမြင်မအောင်လုပ်ပေးတာဖြစ်ပါတယ်အဲ့ဒါကျတော့ကျွန်တော်တို့ hectic ကိုတန်ရှင်းလုပ်တာဖြစ်ပါတယ်အဲ့တော့သူ့ကိုကျွန်တော်တို့လုပ်မယ်ဆိုရင်ကျွန်တော်တို့ window key နဲ့ R နဲ့ကိုတွန်းနေပါပြီးရင်ကျွန်တော်ဒီနေရာမှာရရမယ့်စာကျတော့ကျွန်တော်တို့က DSRGUI ဆိုရိုက်ပြီးကျွန်တော်တို့ enter ခေါက်ပေးရမှာဖြစ်ပါတယ်အဲ့ဒါဆိုကျွန်တော်တို့အခုလိုပေါက်ကလေးကြာလာလိုက်မယ်ဒီနေရာမှာတော့ကျွန်တော်တို့က current status ကတော့တရက်ကြာသွားခဲ့ပြီပေါ့နော်ဒီမှာသူရေးထားတယ်ဘယ်နှစ်ရက်ကြာပြီဆိုတော့တွက်ပြီးမှဖြစ်ပါကျွန်တော်ဒါမလုပ်တာတရက်ကြာသွားပြီဖြစ်ပါတယ်နောက်ဒီဘက်မှာလည်းကျွန်တော်တို့က media type တို့ဘာလို့မှလည်းကြည့်လို့ရတယ်ဒီနေရာမှာကျွန်တော်တို့ကဒါကျွန်တော်တို့ computer ထဲမှာ hard disk သုံးထားလားဒါမှမဟုတ်ကျွန်တော်တို့က SSD သုံးထားလားဆိုတော့လည်းဒီမှာကြည့်မယ်ဆိုကြည့်လို့ရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီနေရာမှာ window ကန်းကိုအရင်ဆုံးတန်ရှင်းလုံးမှာဖြစ်တဲ့အတွက်ဒီတိုင်းပဲထားမယ်ပြီးရင်ကျွန်တော်တို့ optimize ဆိုတဲ့နေရာကိုနှိပ်ပေးရမှာဖြစ်ပါတယ်ဒါကတော့ကျွန်တော်ဒီနေရာမှာ SSD နဲ့ကျွန်တော်တို့ hard disk နဲ့နည်းနည်းလေးကွာတယ် hard disk ဆိုရင်နည်းနည်းလေးကြာတယ် SSD ဆိုရင်တော့ပိုပြီးမြန်တယ်ပေါ့နော်
ပြီးတော့ကျွန်တော်ဒီနေရာမှာဒီဘိုင် headed ဒီဘိုင်တွေကိုကျွန်တော်တို့သွားမှတ်ပေးမယ်ဒါကတော့တိတ်တော့အရေးမကြီးပေမဲ့ကျွန်တော်တို့လုပ်ပေးလိုက်ပေါ့နော်ပြီးကျွန်တော်တို့ optimize ဆိုတာကိုထပ်နှိပ်ပေးရမှာဖြစ်ပါတယ်โอเคဒါဆိုပြီးသွားပြီเนาะပြီးသွားပြီဆိုသူ့ကိုပြန်ပေးလိုက်မယ်နောက်တစ်ခုကကျတော့ကျွန်တော်တို့ကသူ့ကိုတန်ရှင်းလုပ်ဖို့ကကျတော့ဒီ this pc ကသွားပြီးလုပ်တာဖြစ်ပါတယ်เนาะဒါကတော့ကျွန်တော်တို့လည်းသုံးနဲ့လုပ်တဲ့လူနည်းတယ်ပေါ့เนาะရှေ့ပိုင်းကတော့ကျွန်တော်တို့ခုနပြောပါတာတွေတော့လူသုံးများတယ်ဒါကတော့ကျွန်တော်တစ်ခါတလေမှလုပ်ပေးလဲရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီ this pc ဆိုတဲ့ပုံမှာ right click ထောက်လိုက်ပါ right click ထောက်ပြီးတဲ့အခါကျကျွန်တော်ဒီနေရာမှာ manage တာတွေ့ရမှာဖြစ်ပါတယ်အဲ့ဒီနေရာမှာတစ်ချက်နေပေးပါသူ့တော့ကျွန်တော်တို့နည်းနည်းလေးပေးပြီးတော့အချိန်ပေးစောင့်ရတယ်ပေါ့နော် manage ဆိုတာကိုနေမယ် manage ဆိုတာနေပြီးတဲ့အခါကျရင်ကျွန်တော်ဒီနေရာလေးမှာတွေ့ရလိမ့်မယ် event viewer ဆိုတာပေါ့နော်အဲ့ဒီမှာတစ်ချက်နေပေးပါအဲ့မှာနေပြီးတဲ့အခါကျရင်ကျွန်တော်ဒီမှာ window load ဆိုတာတွေ့ရလိမ့်မယ်အဲ့ဒီမှာတစ်ချက်နေမယ်အဲ့မှာနေပြီးတဲ့အခါကျကျွန်တော်ဒီမှာဒီအရာတွေအကုန်လုံးကိုကျွန်တော်တန်ရှင်းလုပ်ပေးရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီနေရာမှာ application ဆိုတာကိုနှိပ်လိုက်မယ် application ကိုနှိပ်လိုက်တဲ့အခါကျရင်ဒီမှာလည်းကျွန်တော်တို့အချိန်ခဏပေးစောင့်ပေးရမယ်နော်ကျွန်တော်တို့ edit တွေပါတွေသုံးနေဆိုပို့ပြီးတော့ကြာတယ်တခါတလေကျွန်တော်တို့က1 minute လောက်ထိစောင့်ပေးရတာမျိုးရှိရနော်ဒါလေးတွေကျွန်တော်တို့ပေါ်လာလိုက်မယ်အဲ့ဒီခါကျတော့မှကျွန်တော်ဒီဘက်ထဲမှာရှိတဲ့ clear loss ဆိုတာတွေ့ရလိမ့်မယ်အဲ့ဒီမှာတစ်ချက်နှိပ်ပါနှိပ်လိုက်ရင်ကျွန်တော်တို့ကသူ့ကိုအကုန်လုံးရှင်းထုတ်ပြမှာဖြစ်တဲ့အတွက် clear ဆိုတာကိုပဲထပ်နှိပ်ပေးရမှာဖြစ်ပါအခုလို့ကျွန်တော်တို့ရှင်းသွားအောင်နော်ပြီးရင်ကျွန်တော်ဒီဘက်က security ဆိုတာကိုဆက်သွားမယ် security ကိုသွားပြီးတဲ့အခါကျကျွန်တော်ဒီနေရာမှာ clear လုပ်ကိုပဲပြန်နှိပ်ပါပြီးရင်ကျွန်တော် clear ဆိုတာနှိပ်လိုက်ပါနော်နောက်ဒီဘက်က setup တို့ပါလို့ဒါတွေကတော့ကျွန်တော်တို့များသောအားဖြင့်မရှိတတ်ဘူးเนาะမရှိလဲကျွန်တော်ဒီမှာလုပ်ပေးလို့ရတယ် clear လုပ်လိုက်ပါပြီးရင်ကျွန်တော်တို့ system မှာလည်းပဲကျွန်တော်ဒါတွေကိုပြန်ပြီးတော့ကျွန်တော်တို့ဒီမှာ clear လုပ်ပေးရမှာဖြစ်ပါเนาะ okay ဒါဆိုကျွန်တော်တို့ကဒီမှာကုန်ပြီပေါ့ဗျာเนาะအကုန်လုံးလိုက်ပြီးတော့ကျွန်တော်တို့ clear လုပ်လိုက်မယ်ပြီးရင်ကျွန်တော်တို့ပြန်ပြီးတော့ minimize ပြန်ခောက်လိုက်ပေါ့เนาะ okay ရတာဆိုရင်ရောဒါတန်ရှင်းလုပ်တဲ့ဘိုင်းကဒါပြီးသွားခဲ့ပြီပေါ့နော်တကယ်လို့ကျွန်တော်တို့ကဒီနေရာမှာ antivirus တွေပါဒီပါသက်ချင်တယ်ဆိုတော့ကျွန်တော်ဒီနေရာမှာသူ့ရဲ့ antivirus ကိုသွားပြီးတော့ကျွန်တော်ဒီမှာနှိပ်လိုက်ပါနော်များသောအားဖြင့်တော့ကျွန်တော်တို့ကဒါလေးကကျွန်တော်တစ်ပတ်ကိုတစ်ချိန်လောက်ပဲဖြစ်ဖြစ် quick scan အနေနဲ့ကျွန်တော်တို့ကဒီမှာ antivirus တက်ပေးရမယ်ကျွန်တော်ကတော့ဒါမလုပ်တော့ဘူးနော် antivirus အဲ့ဒီမှာတက်လို့ရတယ်နောက်ပြီးတော့ကျွန်တော်ဒီနေရာမှာ recycle bin ထဲမှာလည်းကျွန်တော်တို့အမှိုက်တွေအများသောအားဖြင့်အများကြီးမထားဖို့လိုတယ်နော်ကျွန်တော်ဒီနေရာမှာဒါဖွင့်ကြည့်လိုက်ရင်ဒါ recycle bin ထဲမှာရှိနေတဲ့အမှိုက်တွေပေါ့နော်အဲ့တော့တကယ်အသုံးမလုပ်ဘူးဆိုလို့ရှိရင်ကျွန်တော်တို့ကတစ်ပတ်ကိုအနည်းဆုံးတစ်ချိန်လောက်ပြည့်ပြည့်ဒီနေရာမှာကျွန်တော်တို့ ampli recycle bin ဆိုတာတွက်နေပြီးတော့အခုလိုမျိုးကျွန်တော်တို့တန်ရှင်းလုပ်ပေးမယ်ဆိုရင်ကျွန်တော်တို့ရဲ့ computer ပေါ့ပေါ့ပါပါနဲ့အသုံးပြုရတာပို့ပြီးတော့အဆင်ပြေမှာဖြစ်ပါတယ်။ Okay အားဆိုရင်အားလုံးပဲအဆင်ပြေကြလိမ့်မယ်လို့ထင်ပါတယ်ခင်ဗျာကျွန်တော်ရဲ့ဗီဒီယိုလေးကိုဆုံးဖြတ်ကြည့်ရှုပေးတဲ့အတွက်အထူးပဲကျေးဇူးတင်ရှိပါတယ်။ကျွန်တော် BC Computer Online Training မှာသင်တန်းများတက်ရောက်လိုပါကဖုန်းနံပါတ်3998391179ကိုဆက်သွယ်စုံစမ်းမေးမြန်းနိုင်သလို Viber မိတ်ဆင်လည်းဆက်သွယ်စုံစမ်းမေးမြန်းနိုင်ပါတယ်ခင်ဗျာ။ Facebook Page Messenger ဆက်သွယ်လို့လည်းဆိုရင်တော့ BC Computer Online Training ဆိုတဲ့ page မိတ်ဆင်ဆက်သွယ်စုံစမ်းမေးမြန်းနိုင်ပါတယ်။အားလုံးပဲကိုယ်စိတ်နှပြရှင်လန်းချမ်းမြေ့ကြပါစေခင်ဗျာ။